ပဲခူးတိုင်းဒေသကြီးပဲခူးမြို့နယ်အတွင်းဖြစ်ပွားခဲ့တဲ့ရေကြီးရေလျှံမှုကြောင့်မိုးစဘာဆိုင်ဧကတောင်းနေချီထိခိုက်ပျက်စီးဆုံးရှုံးမှုတွေရှိခဲ့တယ်လို့မြန်မာနိုင်ငံစံစဘာသင်္ချုံရဲ့ပဲခူးတိုင်းဒေသကြီးတာဝန်ရှိသူထံကနေသိရပါဗျ။ပြီးခဲ့တဲ့အောက်တိုဘာ10ရက်နေ့ကစပြီးမိုးသီးထန်စွာရွာသွန်းမှုကြောင့်ပဲခူးမြို့နယ်အတွင်းစံချိန်တင်ရေကြီးမှုနဲ့ကြုံခဲ့ရပြီးမိုးစဘာဆိုင်ဧကတောင်းနေချီရေနှင်းမြုပ်ခဲ့တာပါ။လက်တလောကောက်ခံရယူထားတဲ့စည်ရင်းတွေအရပဲခူးမြို့နယ်အတွင်းမိုးစဘာဆိုင်ဧက2000နီးပါးပျက်စီးထားပြီးစည်ရင်းမကောက်ရသေးတဲ့ဒေသတွေလည်းရှိနေသေးတယ်လို့ပဲခူးတိုင်းဒေသကြီးစံတဘာအသင်းတာဝန်ရှိသူတဦးကတန်လွင်တိုင်းကိုပြောပါရယ်ရေကြီးနှမြုပ်မှုကြောင့်ပျက်စီးသွားတဲ့မိုးစဘာဆိုင်ဧကမှာပါဝင်တဲ့တောင်သူတွေအတွက်ပဲခူးတိုင်းအစိုးရနဲ့စံတဘာအသင်းချုပ်တို့ပူးပေါင်းပြီးမြို့စဘာငွေကြေးဓာတ်မြေဩဇာနဲ့တခြားဆက်ဆက်ပစ္စည်းတွေထောက်ပံ့ပေးနိုင်ဖို့စီစဉ်နေတယ်လို့ဆိုပါရယ်ရေကြီးနှမြုပ်သွားတဲ့မိုးစဘာဆိုင်ခင်တွေဟာလာမယ့်လအတွင်းရိတ်သိမ်းတော်မှာဖြစ်ပြီးအခုလိုရင်းနှစ်ပျက်စီးသွားတဲ့အတွက်အရှုံးကြီးရှုံးကြမယ်လို့တောင်သူတို့ကပြောဆိုပါရယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေး UNDP အစိုးရပဲခူးရေကြီးမှုကြောင့်မိုးစဘာဆိုင်ဧက9000နီးပါးထိခိုက်ပျက်စီးဆုံးရှုံးပွဲရှိတယ်လို့ထုတ်ပြန်ထားပါရယ်ပဲခူးတိုင်းဒေသကြီးဟာနှစ်စဉ်မိုးစဘာဆိုင်ဧက2000ကျော်ရှိပြီးစဘာတန်ချိန်3000ချီထွက်ရှိတဲ့တိုင်းဒေသကြီးတစ်ခုလည်းဖြစ်ပါရယ်